ဟင်္ဂလာပါရှင်ကျမတို့ရဲ့ချန်နယ်ကနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ဒီခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့မြေပြင်ကိုလဲချလာမယ်ပြိုင်ဘက်တွေအတွက်ပြန်လဲတိုက်ခိုက်ဖို့ပြင်ဆင်ထားပြီဖြစ်တဲ့အားလားအန်ဆန်အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အားလားအန်ဆန်ဟာချန်ပီယံကပ်ဘက်တွေဆွန့်လွတ်ခဲ့ရတာဟာမြေပြင်တိုက်ခိုက်ရေးမှာအားနည်းခဲ့လို့ဖြစ်ပါတယ
ဲ့ပါတယ်။ PJJ မလေးကျင်တော့ပဲမိထားတာကြောင့်ရိုင်းနီယာနဲ့အတွင်းမှာခပတ်နှစ်ခုလုံးဆွန့်လွတ်ခဲ့ရပါတယ်။အောင်နာအန်ဆိုင်ဟာအခုအချိန်မှာတော့သူအားနည်းတဲ့ PJJ ဘိုင်းကိုပြန်လည်လှည့်ကျင့်ပြင်ဆင်ထားသလိုမြေပြင်လဲချဖို့ကြိုးစားလာတဲ့ဖိုက်တာတွေလည်းပြန်လည်တိုက်ခိုက်ဖို့တိုက်ကွက်အသစ်တွေကိုပါလှည့်ကျင့်ထားပါတယ်။အောင်လာနောက်ဆုံးထိုးခဲ့တဲ့သုံးပွဲမှာဆိုလည်းပြိုင်ဘက်တွေကမြေပြင်ကိုလဲချဖို့ကြိုးစားလာတာပါ။ဂျပန်ဖိုင်နာနဲ့ပွဲမှာဆိုလည်းလဲချဖို့ခြေလာဆွဲတဲ့ဂျပန်ကြီးကိုဒူးနဲ့တိုက်ပြီးအနိုင်ယူခဲ့သလိုဂါဖာဝိုနဲ့ပွဲမှာလည်းလဲချဖို့ခန္ဓာကိုယ်ချင်းပူးနေချိန်မှာတရောင်နဲ့ရိုင်လိုက်လို့ဂါဖာအိုနှစ်ဖူးကွဲသွားပါတယ်။နောက်ဆုံးဖန်ယောင်နဲ့ပွဲမှာဆိုလည်းလဲချဖို့ဝင်လာတဲ့ဖန်ယောင်လေဘင်းနင်ဂျာချုပ်ကွက်နဲ့ပါပွဲသိမ်းလိုက်ပါတယ်။နောက်ထပ်အသုံးပြုမဲ့တိုက်ကွက်ကတော့မြေပြင်ကိုလဲချခံထားရပြီးအောက်မှာရောက်နေတဲ့အနေထားကနေအပေါ်လူကိုတရောင်နဲ့ရိုက်မဲ့တိုက်ကွက်တဲ့သဘောချပြီးနောက်ပွဲတွေမှာယခုလိုအနေထားမျိုးဖြစ်လာရင်သုံးလာဖို့ရှိပါတယ်။နောက်လာမဲ့ပွဲတွေမှာအလားအနေနဲ့အရင်တုန်းကလိုပွဲကိုအချိန်ဆွဲကစားနေမှာမဟုတ်တော့ပဲအသက်အရွယ်ရလာပြီးမှပွဲကိုအမြန်အဆုံးတက်ဖို့ကြိုးစားနေပြီဖြစ်ပါတယ်။အားပေးနာဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။